ဒီခမျိုးပါတွေကိုမဲပေးဖို့တက်တွင်းဖျားပေးမှုတွေရှိနေတယ်ဆိုပြီးလူမှုကွန်ရက်စာမျက်နှာဖြစ်တဲ့ Facebook မှာရေးသားခဲ့သူမတ်တင်စာတမ်းမင်းကိုတက်မတော်ပေါ်အကြီးညိုပြည့်စုံမှုပုံမှန်9999ကြီးနဲ့ဒီဇင်ဘာလ၄ရက်နေ့မှာပခုတ်ကူမြို့နယ်တရားရုံးကအလုံကျန်းတဲ့ထောင်နံကိုလအမိတ်ချမှတ်လိုက်ပါတယ်။မတ်တင်စာတမ်းရဲ့ရေးသားမှုဟာတက်မတော်ကထုတ်ပြန်ထားတဲ့ဒေသနာအမိတ်ကိုမသိနားမလည်ပဲချိုးဖောက်မိတဲ့အတွက်ပြစ်မှုထင်ရှားကြောင်းဒါပေမဲ့တရားရုံးထွက်ဆိုချက်တွေမှာမတ်တင်စာတမ်းမင်းဟာတက်မတော်
က်ကတော့ခိုင်မာတဲ့တက်တွေကိုမပြနိုင်ခဲ့ဘူးလို့ပြောဆိုခဲ့ပါတယ်တရားခိုင်ရရလိုက်တဲ့အခွင့်အရေးတော့တရားခိုင်ခွင့်ကြားချက်တိုင်းကျွန်တော်တို့ရယူခဲ့တယ်ပေါ့နော်ဒီကျွန်တော်တို့ကအားနည်းချက်ရှိရတော့ကျွန်တော်တို့ကတက်တွေမပြနိုင်ဘူးပေါ့နော်တရားခိုင်ဘက်ကနေကျွန်တော်တို့တက်တွေပြမပြနိုင်ဘူးတရားခိုင်လည်းတက်တွေမပြချင်ဘူးပေါ့နော်အဲ့လိုမျိုးတွေကူဆန္ဒတွေရပါမယ်အမေချမ်းမမှုအပြီးမှာမတ်တင်စာတမ်းမင်းရဲ့မိခင်ဖြစ်သူကအမှုကိုဝန်ရံပေးသူတွေနဲ့ကိုကြီးဆောင်ရွက်ပေးသူတွေကိုကျေးဇူးတင်ကြောင်းပြောဆိုခဲ့တာကိုလည်းတွေ့ရပါဗျ။ဒီလောက်လေးဖြစ်သွားတာဦးနော်။အားလုံးစေတနာကောင်းပါတယ်။သမီးအားလုံးကျမတို့မိသားစုအားလုံးသမီးအားပေါ်စေတနာအကုန်ကောင်းပါမယ်။နော်အားလုံးနဲ့မြတ်တာလေးအားလုံးရှိပါလား။မြတ်တာထားပါလား။နော်အားလုံးဝမ်းရံထားတယ်လို့အားလုံးကျေးဇူးတင်ပါတယ်။တကယ်တကယ်ကျေးဇူးတင်ပါတယ်။အခုတော့အမိတ်ချမှတ်လိုက်တဲ့အပေါ်မှာတရားမျှတမှုမရှိဘူးလို့လည်း NLD ဥပဒေအထောက်အကူပြုကော်မတီရှင်းနေဖြစ်သူကဝေဖန်ပြောဆိုခဲ့ပါတယ်။တရားမျှတမှုကကျွန်တော်အနေနဲ့တော့တရားမျှတမှုမရှိဘူးလို့ပြောဒေါက်တာကြီးဥပဒေအပေါ်မှာငါ့ငါကကြီးမှာဗပြထန့်ထောက်တယ်ဆိုလို့ရှိရင်တမရပုံကံနဲ့ကောလာဟလာမျိုးတွေ့မှသာလျှင်ဒေါက်တာကြီးဥပဒေအပေါ်မှာငါ့ငါကကြီးအရာပြစ်ဒဏ်ချမှတ်နိုင်မှာဖြစ်တယ်။ဒါပေမဲ့တခုရှိတာကျွန်တော်တို့ဒေါက်တာကြီးဥပဒေအပေါ်မှာငါ့ငါရဲ့ချင်းချက်မှာဘာပြထမ်းလို့ဆိုမှန်ကန်တဲ့ကောလာပန်ကန်တဲ့သတင်းစကားကိုဖြတ်ဝေမယ်ပြောမယ်ဆိုမယ်ဆိုလို့ရှိရင်ပြစ်မှုမမြောက်ဘူးလို့ပြထမ်းထားတယ်ဒါကြောင့်မလို့တရားဝင်ကဒီနေ့မတ်တင်စာတမ်းမင်းကိုချလိုက်တဲ့ထောင်နံကောလာဟိုမချမှတ်တင်မယ်နဲ့ကျွန်တော်တို့ပြစ်ဒဏ်အနေနဲ့တရားသေးလွတ်တင်တယ်လို့ကျွန်တော်တို့ကတော့အဲ့လိုပြောချင်ပါမတ်တင်စာတမ်းမင်းဟာပခုတ်မှုမြို့နယ်ကအမှတ်235ချေလင်တန်းမှာမိဘတွေနဲ့အတူနေထိုင်သူဖြစ်ကရွှေကောက်ဝဲကျေးပဖို့လာပိုင်းလိုမှာပြည်ခိုင်မျိုးပါတီကိုမဲပေးဖို့ဖိအားပိတ်ခံရတယ်ဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာရေးသားခဲ့တာပါဆန္ဒမဲပေးခွင့်နဲ့ပတ်သက်ပြီးတက်ရော်သားတွေကိုညွှန်ကြားထားတာမရှိတာကြောင့်အခုလိုလူမှုကွန်ရက်စာမျက်နှာမှာရေးသားတာဟာတက်ရော်ရဲ့ဂုဏ်သိက္ခာကိုကြာဆင်းစေတယ်ဆိုပြီးတက်ရော်ကိုစားဘုံမူကြီးအောက်ခိုင်ဝင်းကတရားလိုပြုလို့ကရသက်တကြီးပုံမှန်905ကာကြီးနဲ့တရားရုံးကိုဥဒေရှောက်ထားခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ